ဆလိုချင်းပြည်နယ်အနေနဲ့ဒီမနီယာ23မလာ23ရက်နေ့ဟာတတိယနေ့ညနေကပ်တယ်တော့ကြည့်ရမှာအမေရိကပြန်လာတဲ့ကုန်းလုံးပါမချင်းတုံးဆက်ချက်ပဲတုံးဆက်ချက်ရှိတယ်မနီယာပို့ဖို့တရားပေါ့ဒီတော့စနစ်ဖြစ်တယ်ပုံမှန်ဆူရဲလို့ဆိုချက်ဒီကျွန်တော်ပြန်ပြပါမယ်ဒီ covid 19စဖြစ်ကြတဲ့ကတော့ကျွန်တော်မြို့နယ်တိုင်းမှာကျန်းမာရေးဝန်ကြီးဌာနကျန်းမာရေးဌာနရဲ့ဦးဆောင်မှုနဲ့ပေါ့နော်စစ်ဆေးမှုတွေလုပ်ပါတယ်ဒါပေမဲ့ဒီ awareness ပိုင်းပဲဒီကောင်းတယ်ဆိုတော့ခု possible ဖြစ်လာတဲ့ခါမှာကျွန်တော်ဒီနေ့အစီအစဉ်ထိုက်ပြီးတော့ကျွန်တော်ဆုံရွက်ချက်လေးတွေဆုံရွက်မဲ့အစီအမံလေးတွေဆီစဉ်ပါတယ်အထူးသဖြင့်ဒီယောဂါကကျွန်တော်တို့ထိန်းနိုင်ဖို့အရေးကြီးပါတယ်ဒီထိန်းနိုင်အောင်ဟို positive ဖြစ်တဲ့ပုံကူသွားနေတဲ့ယောဂါပေါ့နော်အဲဒီကိုကျွန်တော်တို့ lockdown လုပ်ပြီးတော့အဝင်ထွက်ပိတ်ဆို့ပြီးတော့အနေကဆုံးချစ်ချစ်ဆုံးရှောက်ရည်ကိုလုပ်ဖို့လုပ်ပါတယ်အဲ့မှာဘာဖြစ်လာမလဲဆိုရင်အစာတောက်အခက်အခဲတွေရှိနိုင်ပါတယ်အဲ့ဒါကြောင့်ဒါလည်းပဲအစိုးရအနေနဲ့အစာတောက်မပြတ်လက်ကြီးကိုစီမံဆွဲပြီးတော့ကျွန်တော်တို့ဆောင်ရွက်နေပါတယ်ဒါလူဒီအစာတောက်မပြတ်လက်ပဲနဲ့သူ့မြို့မှာသူ့ရွာမှာหนีပြီးတော့ကျွန်တော်တို့အနေကကြီးစုဖို့ဖြစ်ပါတယ်ဒါအပြင်ကျွန်တော်တို့တခြားမြို့တွေမှာလည်းပဲမြို့နယ်မြို့တိုင်းမှာကျွန်တော်တို့ဘာလို့ရမလဲဆိုရင်ကိုယ်အဝင်အထွက်ဒီနိုင်ငံခြားနေပြန်လာတဲ့ပုံကူဒီအထူးသဖြင့်အင်္ဂလန်နိုင်ငံတို့အမေရိကန်နိုင်ငံတို့ကပြန်လာတဲ့ပုံကူတွေကစည်ရင်တည်တည်ချင်းတို့ဟိုရက်ချေအုပ်ချုပ်ရေးမှုတက်ဆက်မြုပ်နေပေါ့စည်ရင်ကောက်ဖို့လိုပါတယ်အဲ့ပေါ်မှာဒီတမတ်ထားတဲ့အတိုင်းပေါ့ကွာရင်တင်းဆယ်လျက်ကိုထောက်ကူထားရမှာဖြစ်ပါတယ်ဒါလည်းပဲကျွန်တော်ပို့ပြီးတော့ချက်မှတ်ရမယ်အဝင်အထွက်အားလုံးကိုလည်းကျွန်တော်ပို့ပြီးချက်မှတ်ဖို့လိုပါတယ်အဲ့ဒါကြောင့်အကြီးကြီးတာကတော့ဒီ COVID-19 နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီကိုနားမှာရောက်နေပြီကုသတာမှာရောက်ပြီဆိုတော့ကြောက်နေလို့လည်းမဖြစ်တော့ဘူးအများပြည်သူအနေနဲ့လည်းကြောက်မဲ့အစားပေါ့ဘယ်လိုဒီဟာကဘာယောဂဘယ်လိုမျိုးစားမျိုးလဲပူတိဘူးလို့တာလို့ပါတယ်တည်ရင်ကာကွယ်လို့ရတယ်ရှောင်လို့ရပါတယ်အဲ့ဒါကြောင့်ဒီယောဂပူတားစီးရင်းနဲ့အပြင်းမထွက်ရေးပေါ့နော်အဲ့ဒါကျွန်တော်လုပ်ဖို့လိုပါတယ်ဒီအတွက်အားလုံးပါဝင်ဖို့အထူးသဖြင့်မီဒီယာများအနေနဲ့တဆင့်ပေါ့နော်ကျွန်တော်တို့အများပြည်သူသိအောင်အထူးသဖြင့်ဒီကိုယ်စိတ်ယောဂါဒီဟိုပြဿနာကြီးကြီးမားမားဖြစ်တဲ့အခါမှာလူလက်ပိုင်းနဲ့အောက်ခြေပိုင်းမှာပို့ပြီးတော့ထိခိုက်ပါတယ်ဒီအဖွဲ့တွေကိုကျွန်တော်တို့နေလာမျိုးစုံနဲ့တည်ပြဖို့တရင်စာမကဟိုရက်ကွက်ထဲမှာလော့စပီကာနဲ့ပြောတာကြီးစပါတော့ကျွန်တော်ဆောင်ရွက်ဖို့လိုပါတယ်ဆက်လက်ဆောင်ရွက်ဖို့လည်းလိုပါတယ်အဲ့ဒါဒီဆောင်ရွက်ကြမယ်ပြီးတော့အသိပညာလည်းပေးကြမယ်ဆိုရင်ကျွန်တော်အထင်တယ်ဒီယောဂါထင်းချုံနိုင်ဖို့နေလာအများကြီးရှိပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီအစိုးရရဲ့ဦးဆောင်မှုနဲ့ဆောင်ရွက်တဲ့အခါမှာလိုအပ်ချက်လေးတွေရှိပါတယ်ကျန်းမာရေးအသုံးဆောင် PPE တွေ PPE လို့ခေါ်တဲ့ PPE တွေလိုပါတယ်ပြီးတော့ဒီအစီအစဉ်ဟာကြိုတင်စီစဉ်ထားတာမဖြစ်တဲ့အတွက်ကြောင့်လိုအပ်ချက်ကအမြောက်မြတ်စွာတက်လာပါတယ်အဲ့ဒါလိုအပ်ချက်လေးတွေကိုပိုပေါင်းဖြည့်ဆည်းနိုင်ကြဖို့ပေါ့နော်ဒါလည်းလိုပါတယ်ဆိုလိုတာကကိုကျန်းမာရေးဝန်ထမ်းတွေပြီးတော့ဒီစစ်စည်းမှုတွေလုပ်တဲ့အခါမှာကျန်းမာရေးဌာနတစ်ခုထဲနဲ့မပြေးပါဘူးကျွန်တော်တို့လူငယ်ကန္တာတွေပါဖို့အစ်စ်လူငယ်လူရွယ်တွေပေါ့နော်ဒီကိစ္စမှာပရိသတ်လုပ်ငန်းပုံစံမျိုးနဲ့ပါပြီးတော့သူတို့အတွက်ပါကျွန်တော်ထည့်စည်းစားဖို့လိုပါတယ်ခုအပိုချိန်တိုင်းတဲ့ဟာဒီပြီးတော့အောက်ဆီဂျင်ပလန်လေးချင်းပြင်းနေမှာတိတ်မရှိပါဘူးအဲ့ဒါကြောင့်ဒါလေးတွေလိုတယ်ဒါလေးအကုန်ကျွန်တော်တို့လုပ်ထားပြီးဖို့လိုတဲ့အတွက်ကြောင့်ဒါလေးပဲချင်းပြည်သူများတာမကတနိုင်ငံလုံးဝရှိတဲ့စေတနာရှင်တွေပရိသတ်လုပ်တဲ့လုပ်ငန်းရှင်တွေကိုကျွန်တော်ဖိတ်ခေါ်ပါတယ်ပူပေါင်းဆောင်ရွက်ကြမယ်ဆိုရင်ကျွန်တော်ကာကွယ်နိုင်မယ်။ရှင်းမှာတွေ့တဲ့ပူတစ်ခုဒီတားဆီးယုံဖြင့်ကျွန်တော်မြန်မာနိုင်ငံကိုလုံခြုံအောင်ပုံမလုံခြုံလုပ်နိုင်မှာဖြစ်ပါတယ်။အဲဒါကြောင့်ဝိုင်းဝန်းပြီးတော့ဆောင်ရွက်ကြဖို့ကျွန်တော်နေနဲ့
啊，当班配件人呢，一共九百。